နိုင်ငံသားသူမေလင်းကရန်ကုန်မြို့ရဲ့ထင်ကရဖြစ်တဲ့ရွှေတဂုံဘုရားကိုဖူးမြော်ရင်းနဲ့ဘယ်နေရာတွေကိုလေ့လာအောင်ပါလဲမြန်မာနိုင်ငံကိုသွားရင်မဖြစ်မနေသွားတဲ့နေရာကရွှေတဂုံဘုရားပါအခုမေလင်းလည်းသွားဖို့မယ်နော်သောတန်ထဲမှာမြန်မာလက်မှုပစ္စည်းတွေရောင်းတဲ့ဆိုင်အများကြီးပဲเนาะဖျားဖူးတဲ့ဒလိထုံးစံကိုသိလားဖျားဖူးရင်ပေါ့เนาะဝတ်စုံတည်ထားရမယ်အကောင်းဆုံးပေါ့เนาะမြန်မာဝတ်စုံဝတ်ရမယ်နောက်ဖျားသွားတဲ့ရင်ပေါ့เนาะဖနက်နဲ့ချွတ်ရမယ်ပန်းလဲလှူလို့ရတယ်အာဟုတ်လားအဲ့ဆိုပန်းသွားဝယ်မယ်เนาะဖျားပန်းဗာနေတွေ့လူတွေမှာဗာနေတွေ့နေနဲ့လှူလို့ရတယ်ဒီနေ့ကျတော့အမရဲ့ထောက်မှလှူလို့ရတယ်။မိမကကြတော့ဂျာတာတသိန်းနဲ့ဂျာတာပြီးဆိုတော့ TV လေးနဲ့လုပ်ပေးလို့ဟုတ်ကဲ့ဟုတ်ကဲ့ဖေးဆိုပါဟုတ်ဝါလာလိုက်တာအိုးမင်းစင်ကလာပြီမေလင်းရဲ့မွေးနံထောက်ကိုရှာပါအဲ့ဆိုမေလင်းရဲ့မွေးနံထောက်ကိုသွားရှာမယ်နော်ဒီပတ်သွားမှာလားဒီပတ်သွားမှာလားဖျားဖူးရင်လက်ရရေးရစ်ပြီးဖူးလေးရှိကြပါတယ်ဟောလက်ဝဲလက်ရဟောဒီပတ်သွားမှာလားဟောမေလင်းကမွေးနေကြတာပတဲ့နေပါအဲ့ဒါဆိုဆရာမကမအနေစားတဲ့နာမည်ကိုပေးထားတယ်ဟွာစေတကုံဖျားရဲ့名字很炎辣的哦ဒီမှာဟိုတခုနေထောက်ပါဒီရုပ်လေးပြောင်းသွားပြီးချင်းလေးဖြစ်သွားပြီเนาะအဲ့ဒါဆိုမေလင်းရဲ့မွေးနေ့ထောက်မှာပါရုပ်လေးလဲမျောလင့်နေပြီဟာတိတ်ပြီဟောဒီမှာမေလင်းရဲ့ရုပ်လေးကချက်ကလေးပါဟာဆစ်ဆရာလေးရေတက်ပယ်လို့လည်းရပါတယ်ဟုတ်လားရေတက်ပယ်တယ်ဆိုတာဖျားကိုရေလောင်းလူတာပါရှိကိုအတက်အလိုက်တက်စီလောင်းလူလူရပါတယ်။အော်ဟုတ်ကဲ့။အဲ့ဒါဆိုမေလင်းရေးတက်ပြန်မယ်နော်။ရေပနခွက်တက်ပြန်လိုက်လဲမေလင်းရေ။28ခွက်ပါ။ဒါဆိုမေလင်းရဲ့အတက်က28နှစ်ပေါ့။ဟုတ်တယ်။ဒီမှာစင်ဖို့တော့ကြည့်ဖို့ကြောစားနေတာပါ။အမြင့်မြတ်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုရည်ညွှန်းတဲ့အနေနဲ့ဇေရောတိဆောက်ရမှာဇေရောရဲ့အမြင့်ဆုံးအပိုင်းမှာစိန်ဘူးတော်ကိုထည့်သွင်းတိဆောက်ထားခြင်းဖြစ်ပါတယ်။1892ခုနှစ်မှာမင်းတို့မင်းတင်လူခဲ့တဲ့မူလထီတော်ဟောင်းကြီးထားရှိတဲ့ထီတော်ဇေဒီလည်းရှိပါတယ်။ဟာမရှင်ကဲ့ရွှေဒီကုန်းမှာရှိတဲ့အကြီးဆုံးရုပ်ပွားတော်ကိုရှာပါ။အကြီးဆုံးရုပ်ပွားတော်ဘယ်မှာရှိလဲ?သွားရှာကြည့်မယ်နော်။သူရရရတော့မကြည့်နဲ့နော်ဟာတမိတစ်ချက်မင်းချင်တာကအရှိတကုံဖျားမှာရှိတဲ့အကြီးဆုံးရုပ်ပါတော်ပဲမှာရှိတယ်လေရုပ်ပါတော်လာဘူးတော့ဆက်လာဆက်လာပြီးတော့ဟုတ်ကဲ့ဆက်လိုက်ပြရတာရုပ်ပါတော်တွေမှာအကြီးဆုံးပါလေဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြီးရင်လည်းလိုက်ကြပါလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ချမ်းသာကြီးရုပ်ပါတော်ကညံတော်အမြင့်ပေ30ခန်းရှိတဲ့တမြင်ခွေရုပ်ပါတော်ဖြစ်ပြီးရွှေကုံဘုရားမှာရှိတဲ့အကြီးဆုံးရုပ်ပါတော်ကြီးတစ်ခုဖြစ်ပါတယ်အေးတဲ့ပူတော်တာပါ။အော်။နော်။အရင်အောင်ဖို့ကောင်းတယ်နော်ဒီနေရာမှာ။အရင်ပူပြီးတော့ဒီလိုမျိုးရက်ခတ်တဲ့ပုံစံနဲ့လား။အဲ့ဒါဆိုအခုမယ်လေးကောတားရက်ခတ်မယ်နော်။ရုပ်ပွားတော်ကိုရွှေတဂုံရင်မြင်တော်ရဲ့အနောက်မြောက်ဘက်မှာရှိတဲ့ချမ်းသာကြီးတစောင်းမှာတည်ထားကိုးကွယ်ထားပါလေ။ဒီမှာလူအများကြီးအရက်ခတ်လို့ဒီလိုမျိုးတွေ့တယ်။အောင်မြင်တာဘိုးနေရာပဲအတင်းနေရာမှာပဲလားဟုတ်တယ်အရင်ကျေတယ်လို့ထင်နေတာဒါတာအောင်မြင်ရဲ့အဓိကနေရာမှာမြန်မာလူမျိုးတွေအတွက်ရှေးဘိုးစဉ်ပေါင်ဆက်ကနေစပြီးစစ်ပွဲမှာအောင်နိုင်ဖို့အလုတ်ကင်တွေအောင်မြင်စေဖို့ယာရူးတိုးဖို့ကျမ်းမာရေးကောင်းဖို့နာမည်ကုန်သတင်းကြော်စောစေဖို့စားရည်ရွယ်ချက်အမျိုးမျိုးနဲ့အောင်မြင်နင်းပြီးစုတောင်းမှုတွေပြုလုပ်ကြတာပါတငယ်ချင်းတို့ဆေးရီချမ်းသာချင်းကိုရီချမ်းမာချင်းနဲ့ပြည့်စုံကြပါစေလို့ဆွေတော်ကုံဖရာအောင်မေမာမေလင်းဆုတောင်းပေးခဲ့ပါတယ်ရှင်။ဒီမှာခလေးကင်နဲ့ရုပ်ထုတစ်ခုတွေ့နေတော့မှာ။ရင်းပူချရတယ်။ဂျာကတော့မြမသားပိုက်ရုပ်ထုပါ။က
ခလေးလိုချင်တဲ့သူတွေကဒီရုပ်ထုစီမှာတားဆုပ်ပန်လေးရှိကြပါတယ်။တရုတ်နိုင်ငံမှာလည်းရှိတယ်။ခလေးရပေါ့ဆုပ်ကိုပိုင်းနေတယ်။တားဆုပ်ပါရ။ရွှေဒဂုံမှာတရုတ်နိုင်ငံကလာရောက်လှူဒန်းထားတဲ့ဆွေတော်ဘားတစုရှိပါတယ်။ဒီမှာ QR code ခိုးသွင်းလိုက်တယ်။အော်တော့北京ကနေလူတာပါ။灵光寺灵光培养校ကနေလူတာပါ။美玲噶，阿英噶，交拍啥奥台嘛？水龙皮啊，交奶奶地白咩？阿酷，高台内拉比多，薄比多，阿底色地大把比。特给多水龙皮啊，噶，阿我生阿高比，朋友拢能话皮啊，把得些。